အလုံးမင်းမင်္ဂလာပါမြန်ခရစ်တော်ရရှိတာတဲ့ခရစ်တုံးနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Sport Solana ETF တွေဘရာဇီးမှာခွင့်ပြုချက်ရသွားခဲ့တဲ့သတင်းနဲ့အတူကိုစိုးကြီးက CIA ဂါလာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတော့အနေနဲ့ Sport Solana ETF တွေဘရာဇီးမှာခွင့်ပြုချက်ရသွားခဲ့တဲ့သတင်းကိုတင်ဆက်ပေးစင်ပါတယ် US မှာ Sport Bitcoin ETF နဲ့ Sport Ethereum ETF တွေခွင့်ပြုပေးလိုက်ပြီးနောက်ပိုင်းမှာဘရာဇီးမှာလည်း Crypto ETF တွေခွင့်ပြုပေးလိုက်ပါပြီဒါပေမဲ့တူတူကြကြ Bitcoin နဲ့ Ethereum ETF တွေမဟုတ်ဘဲ Sport Solana ETF ကိုခွင့်ပြုပေးလိုက်တာဖြစ်ပါတယ်ဘရာဇီးရဲ့ Asset Manager လုပ်ငန်းစုတစ်ခုဖြစ်တဲ့ QRSF ရဲ့Sport Solana ETF ကိုဘရာဇီး SEC ဘက်ကဥပဒေပိုင်းအရခွင့်ပြုပေးလိုက်ပြီးဖြစ်ပေမဲ့ဘရာဇီး Stock Exchange ဖြစ်တဲ့ B3 မှာတင်ဖို့အတွက်ကိုစမ်းသပ်နေပါပြီ Standard Chartered Bank ရဲ့စစ်တမ်းတွေအရဆိုရင်တော့ Solana နဲ့ XRP ETF တွေက Bitcoin နဲ့ Ethereum ETF တို့နောက်မှာရေပန်းစားလာနေတဲ့ ETF အမျိုးအစားတွေဖြစ်ပြီး US မှာတော့ Solana ETF တွေအတွက်ခွင့်ပြုချက်ရနိုင်ဖို့ဝေးကွာနေပါသေးတယ်Grayscale နဲ့ Bank တို့ကတော့ Sport Solana ETF တွေတင်ဖို့ရှိပေမဲ့ဥပဒေပိုင်းဆိုင်ရာအခက်အခဲတွေကိုအရင်ဆုံးကြော်လွှားရမှာဖြစ်ကြောင်းကြေညာထားပါတယ်။ Bitcoin နဲ့ Ethereum အပြင်အခြား Sport Crypto ETF တွေခွင့်ပြုချက်ရမရက November လသမ္မတရွေးကောက်ပွဲမှာ US SEC ဥက္ကဋ္ဌအပြောင်းအလဲဖြစ်မဖြစ်အပေါ်မူတည်ကြောင်းလဲဆိုထားပါသေးတယ်။ဒါပေမဲ့ Brazil ကတော့မြောက်အမေရိကတိုက်တဲ့အရေး Sport Solana ETF ကိုခွင့်ပြုပေးခဲ့ပြီးနောက်မှာတောင်အမေရိကတိုက်ရဲ့Crypto ETF တွေအပေါ်စိတ်ဝင်စားမှုနှုန်းကိုလေ့လာလို့ရနိုင်တော့မှာဖြစ်ပါတယ်။ဆက်လက်ပြီးတော့ကိုစိုးကြီးက CIA ဂါလာသတင်းကိုတက်ဆက်ပေးစင်ပါတယ်။ Solana က CIA Project လားအခုတလော Xbox မှာဒီ theory လေးတစ်ခုပြန်နေပါတယ်။ Solana Project ရဲ့ founder ဖြစ်သူ Anatoly Yakubenko က Ukraine နိုင်ငံကနေ US ကိုရွှေ့ပြောင်းလာသူတူဖြစ်တယ်လို့ဂျူးလူမျိုးတူလည်းဖြစ်ပါတယ်။US မှာဂျူးလူမျိုးအများစုကနေပဲအတော်များများမှာလွှမ်းမိုးမှုရှိနေပေမဲ့ Solana Project ကအစပိုင်းကာလတွေမှာ SOL Token အတော်များများကို US ရဲ့လူချမ်းသာအတိုင်းအဝိုင်းတွေနဲ့လုပ်ငန်းစုကြီးတွေစီကိုထုတ်ရောင်းခဲ့ပူပြီး US SEC ရဲ့တရားစွဲခံရတာမျိုးမရှိခဲ့တာက CIA ရဲ့အရေးအောက်မှာရှိနေတာကြောင့်သာဖြစ်ကြောင်းထောက်ပြနေကြပါတယ်။ဒါ့အပြင် Solana ကဂျူးလူမျိုးတူဖြစ်တဲ့ SBF ရဲ့ကျော်ရနောက်ခံပေးမှုတွေကြောင့်2021ဘူးမားကတ်မှာဈေးမြောက်ခဲ့ကြောင်းလူတွေကယူဆထားခဲ့ကြပေမဲ့ FTX ပြိုလဲအပြီး SBF ပါထောင်နှံဆန်ခဲ့ရပြီးနောက်မှာလည်း SOL ရဲ့ဈေးက $8 လောက်ကနေ$200ကျော်အထိကိုပြန်တက်ပြနိုင်ခဲ့ပါတယ်။ဒီလိုပြန်တက်လာနိုင်ခဲ့တာကလည်း CIA ရဲ့ပံ့ပိုးမှုတွေကြောင့်ဖြစ်တယ်လို့မကြာသေးခင်ကပဲ SOL က security assets တစ်ခုမဟုတ်ကြောင်း US SEC ဘက်ကကြေညာခဲ့တာကလည်းCIA ကြောင့်ဖြစ်နိုင်ကြောင်းသုံးသပ်နေကြပြန်ပါတယ် CIA က Crypto Project အတော်များများကိုထိန်းချုပ်ထားကြောင်း CIA Director ကိုရိုင်းကထုတ်ပြောထားဥရာကြောင့်လည်းအခုလိုအငြင်းပွားပွဲရာ Solana CIA Conspiracy Theory က Xbox မှာလူပြောများနေတာဖြစ်ပါတယ်အပြင်မဲ့လည်း Conspiracy Theory တွေကတော့ဒီလိုပဲလိုရာဆွဲသွေးကျမ်းမာရေးပုံစံမျိုးတွေထွက်လာလေးရှိတာကြောင့်အောက်ချင်မှလည်းဟုတ်နိုင်မှာဖြစ်ပေမဲ့ဟုတ်ကဲ့ရင်တောင် CIA ဘက်ကတရားဝင်ထုတ်ပြောဖို့မရှိတော့ပါဘူးခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန်ခရစ်တော်ရရှိတာတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရလို့ Binance account တခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်။အခုကိုယ်ကိုအသုံးပြုပြီးတော့ account ပွင့်နေပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။